င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမိုးရင်နေဓမ္မတီလက်ဆောင်ခဏကိုကျွန်တော်ဂျိုဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဩဂတ်လ18ရက်နေ့မှာကြက်ရောက်တဲ့မွန်နေရှင်များကတော့မိုက်ဆက်မျိုးမှနန်းလောင်လှိုင်းမိုက်ဆက်မျိုးမှပဲခရစ်စတီနာပန်ခရီးမိုင်းရွယ်မျိုးမှခင်လီမြင့်ရိုက်ကော်မျိုးမှအာကနက်ရိုက်ကော်မျိုးမှပဲစောင်းနေစဉ်ပေါ့မျိုးမှတနာဦးခင်ရန်ကုန်မျိုးမှမောင်အောင်ပြည်ဖြူရန်ကုန်မြို့မှာပဲဦးထွန်းဝေပသိမ်မြို့မှာမတိတာတောင်ကြီးမြို့မှာမခင်ထားမော်ခေါ်စန္ဒာပြင်းလွင်မှာဂျီအလက်ဆန်ဒာကျိုင်းတုံမှာနော်ကြည်ခင်ကြီးရှိမြို့ပိနေကုန်းရွာမှာဦးစီပကဲမြိတ်မြို့မှာငူဝါတစ္ဆာမိုးကုံမှာနန်းလှယမင်းဘုဒ္ဓအူမမောင်ကျော်နီရိုက်ကော်မစစ်စဲကလင်မင်ချမ်းသာရွာမစွန့်ထက်အောင်ချမ်းသာရွာမပဲခိုင်စင်အောင်ချမ်းသာရွာမပဲကြော်စင်လင်ထန်လေးပင်မစော်ကီထူးတို့ပဲဖြစ်ပါတယ်ဒီကနေ့ဩဂတ်လ18ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များနတ်စင်အပိနေသူများတောင်းစုထားကြသူများအလုံးပေါ်ဘုရားသခင်ကောင်းချီးများစရတဲ့ဘူးတို့၍ခံစားရပါစေကြောင်းအရှတ်တမန်တရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနေတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပီးရင်တည်တန်ရှင်မြတ်နိုးဟံဒီဆိုထားတဲ့အတ္တဝိညာဉ်ကိုပိုင်ဆိုးသူဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ်စမပြောင်းနေပါအသက်ဆုံးတာချစ်ခဲ့သူပါအသက်ဝိညာဉ်ကိုပိုင်ဆိုးတဲ့ခင်ယေရှုခရစ်တော်
a chain tight near a die and nana ma me shi me do လာဆွာတော်တမမိတ်ဆွေပါရာသူပေါင်းတို့ဒီကနေ့အောက်တိုဘာ18ရက်နေ့တောက်ချနေ့ဖြစ်ပါတယ်ဒီကနေ့ဖတ်ရှုရမယ်တမချန်းစာယောရှုမတ်စာအခန်းကြီး24ခန်းငယ်1မှ23ရှင်မာသေဦးအခန်းကြီး19ခန်းငယ်3မှ10နှစ်အထိဖတ်ကြားမှာဖြစ်ပါတယ်ဒီကနေ့ကြားခဲ့ရတဲ့ဧဝံဂေလိချမ်းစာကတော့လင်မယားကွာရှင်ပြည့်စဲခြင်းအကြောင်းနဲ့ပတ်သက်ပြီးကြားခဲ့ရတာဖြစ်ပါတယ်။ဖာရီဇေယုကတခင်ယေရှုကိုမေးတယ်။မိသည့်အကြောင်းကြောင့်မဆိုလင်မယားကွာရှင်အပ်ပါသလားဆိုပြီးမေးခဲ့ပါတယ်။အဲ့ဒီမေးခွန်းကိုကြားတော့တခင်ယေရှုရဲ့ရည်တည်ချက်ကလုံးဝမပြောင်းဘူး။ကပ္ပာဦးကရှိခဲ့တဲ့စကားအတိုင်းပြန်ပြောခဲ့တယ်။ကပ္ပာဦးကလူသားကိုဖန်ဆင်းကလေးကပြောခဲ့တဲ့စကားအတိုင်းပဲယက်တီခဲ့တယ်။ယောက်ျားသည်ကိုမိဘကိုစွန့်ပြီးကိုခင်ဘူး၌မိဝဲသည်ဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုယ်သည်ဖြစ်ရမည်ဆိုပြီးယက်တီပြောဆိုလိုက်ပါတယ်။ဖျားသခင်ဖက်ဆက်သောအရာကိုလူသည်မခွဲခွာစေနည်း။ကက်သလိသာသနာတော်အနေနဲ့တန်ဖိုးထားတဲ့ထဲမှာလက်ထပ်ထိမ်များခြင်းဆက်ကရမင့်တူတပါလဲပါဝင်ပါတယ်ခေါ်ရမှုခြင်းအမျိုးမျိုးရှိတယ်ယဟန်သီလရှင်မဖြစ်ကြဘူးဆိုရင်အေတောင်းတဲ့ဘဝခေါ်ရမှုခြင်းကိုရွေးကြမှာပဲဒီလိုရွေးချယ်ပြီးလျှောက်လန်းတဲ့အခါမှာတချို့ကယဟန်သီလရှင်ခေါ်ရမှုခြင်းပို့ပြီးတာလုံးမှာပဲလို့ထင်ဆရာဖြစ်တယ်တကယ်တော့အဲ့လိုမဟုတ်ပါဘူးဆက်ကရမင့်တူရဲ့အချိုးအစားဟာတန်တူဖြစ်ပါတယ်ဒါပေမဲ့ကိုပဲခေါ်ရမှုခြင်းကိုရွေးခဲ့တယ်ဆိုတဲ့အပေါ်မှာအဲ့ဒီခေါ်ရမှုခြင်းရဲ့အနိဒာရကိုပေါ်လွင်စေဖို့လိုအပ်ပါတယ်။ဒါကြောင့်မလို့တချို့လူတွေကပြောပါတယ်။ယဟန်ဖြစ်တာမခက်ဘူးတဲ့။ယဟန်ဘဝဖြင့်ကြံ့ကြံ့နေထိုင်ဖို့ခက်ခဲတယ်။တိလရှင်ဖြစ်ဖို့မခက်ဘူး။တိလရှင်ဘဝဖြင့်ကြံ့ကြံ့နေထိုင်ဖို့ပိုပြီးမှခက်တယ်။အေထောင်ကြတာမခက်ဘူးဒါပေမဲ့အေထောင်ကြပြီးအေထောင်တဲ့ဘဝကိုတည်ဆောက်ဖို့အတွက်ပုံပြီးမှခက်ခဲတယ်လို့ပြောကြတာတကယ်မှန်ပါတယ်နှစ်ခုစလုံးကဆက်ကပ်ခြင်းပါပါတယ်ယဟန်သီလရှင်ကလည်းပါရာတူတွေအတွက်ကိုယ့်ကိုယ်ကိုဆက်ကပ်ရတယ်လို့အေထောင်တဲ့ဘဝကလည်းမတူညီတဲ့လူနှစ်ဦးကြားမှာရှိတယ်နားလည်မှုချက်ချင်းမြတ်တာအဖြစ်အချင်းချင်းဆက်ကပ်နေကြရှင်သန်ကြရတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဘဲခေါ်ရမှုချင်းပဲဖြစ်ဖြစ်ကိုခံယူထားတဲ့ဘဝအတိုင်းသစ္စာရှိရှိကြံ့ကြံ့သွားမယ်ဆိုရင်တော့ကြည်စုတော်စီစဉ်နေမှာပဲဖြစ်ပါတယ်။ယခုခေတ်လူငယ်တွေဖျားကြောင်းလာပြီးတော့လက်ထက်ချင်းခံယူပြီးပေါင်းသင်းဖို့အားနည်းလာကြတယ်။ဘာကြောင့်လဲလို့မေးကြည့်တဲ့အခါမှာမြဲပါမလားနေနိုင်ပါမလားအခန့်မသိလို့တခုခုဖြစ်သွားရင်ငါတို့ကကွဲပြီကိုတော်မြတ်မပင့်ရတော့ဘူးလို့ကြိုတင်စဉ်းစားပြီးမှကြိုတင်စိုးရင်ထားပြီးမှလက်မထပ်ကြဘူးဒါကြောင့်မလို့လက်မထပ်ပဲနေကြည့်တာကောင်းပါလေလေဆိုပြီးစဉ်းစားလာကြတယ်လက်မထပ်ခင်ကလေးက
ကွဲမလားမသိဘူးလို့စဉ်းစားနေမှတော့ဘယ်မြဲပါမလဲ။ဒါကြောင့်မလို့အသင်းတော်ကတော့မြဲမမြဲပေါင်းသင်းကြည့်ပါလို့တော့အာမပေးဘူး။ဖျားရခင်ကိုယုံကြည်အားကိုးပြီးလက်ထပ်ချင်းမြချင်းဆက်ကရမင်တုခံယူပြီးပေါင်းသင်းကြပါလို့ပဲအားပေးတယ်။လက်ထပ်ချင်းမြချင်းခံယူရဲဆိုတာစိတ်ရှင်းဖို့လိုတယ်။တန်တရားရှင်းဖို့လိုတယ်။တင်တို့ကြည်ဖြူရဲ့ရောစွာနဲ့တူဘဒူစက်ကြမယ်လို့ခံယူချက်ရှိပြီးဖျားရှိလူရှိမှာလာရောက်ဆက်ကရမင်တုခံယူရင်ကွဲပါလို့ပြောရင်တော့မှမကွဲကြပဲနဲ့ငွေကျူပလီရွှေကျူပလီကိုလည်းကျင်းပနိုင်ကြမှာပဲဖြစ်တယ်။ဒါကြောင့်မလို့အီတောင်ပြုတော့မယ်ဆိုရင်အနှုတ်တဘောဆောင်တဲ့အတွေးတွေကိုကောင်းထက်ကနေထုတ်ပြဖို့လိုအပ်ပါတယ်အဲ့ဒီလိုထုတ်နိုင်ဖို့အတွက်ပြင်ဆင်ကြံပေးတယ်အချိန်ယူပါတန်ဖိုးထားပါလေ့လာပါဆိုပြီးမှသွန်သင်ပေးပါတယ်အဲ့ဒီလိုအချိန်ယူတယ်ပြင်ဆင်တယ်ဆိုရင်ကွဲမယ်ဆိုတာဖြစ်ဖို့အလားလာနေသွားပြီယခုကွဲနေတာများတယ်ဆိုတာအခုတွေ့တယ်အခုကြိုက်တယ်လိုင်းပေါ်ကနေတွေ့ပြီးမှချစ်ကြိုက်ကြတာကိုဆုံးဖြတ်ချက်ချပြီးလက်ထပ်လို့အဲ့ဓာတွေကြောင့်ကွဲတာများနေတာပဲဖြစ်ပါတယ်။ဒေါတာကြောင့်မလို့လူငယ်များအနေနဲ့ကောက်ကောင်းလေးပြင်ဆင်တယ်အချိန်ယူတယ်လက်ထပ်ထိမ်းမြခြင်းဆက်ကရမင်တူရဲ့အတိတ်ပဲကိုနားလေတယ်ဆိုလို့ရှိရင်တော့ကွဲဖို့မဖြစ်နိုင်တော့ဘူး။ဒါကြောင့်မလို့ဘယ်ခေါ်တော်မူခြင်းကိုနေသက်တယ်ကောက်ကောင်းလေးလာပါရွေးချယ်ပါတစ်ခုခုမားသွားရင်ပဲခေါ်တော်မူခြင်းမှာအတိပြန်မဖြစ်ဘူး။ဘုရားကျွန်တော်ဖျားရှင်ကအေတောင်ကွဲတာကိုတော့မလိုချင်ဘူး။အေတောင်ကွဲတာကိုလည်းခွင့်မပြုဘူး။လက်ထထိုင်များခြင်းဆက်ကရမင်တူခံယူပြီးပြီဆိုလို့ရှိရင်တဘာဝစာဥဒပန်တသက်ဆုံးပေါင်သင်သွားကြမှာဖြစ်ပါတယ်လို့ဖျားရှင်ကအားပေးပါတယ်။ဖျားသခင်ကောင်းချီးပေးပါစေ။ရှင်ဘောအသက်တာနဲ့ဆက်နွယ်နေသောပဝန်းကျင်တောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ်းကြစီသဘောဝအမွေဆိုတဲ့ခန္ဓာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီဓမ္မမှာတော့နေ့စဉ်ဘောအသက်တာများနဲ့ဆက်နွယ်နေတဲ့သဘောဝပဝန်းကျင်အကြောင်းအရာများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တောတာရှင်များခင်ဗျာကျွန်တော်ယခုတင်ပြမယ့်စောင်းမဟာရောက်သားလို့စီကဘာမြေကြီးစိန်လန်းဆိုပြီးဇေယျမီဆိုတဲ့စာအုပ်ကနေကောက်နှုတ်ဖော်ပြချက်တွေပဲဖြစ်ပါတယ်ပေါ်ရမင်းကြီးဖန်စီအရှင်သူမြတ်ရေးသားတော်မူသောစာချွန်တော်တွေကနေကောက်လုပ်ချက်တွေပဲဖြစ်ပါတယ်။သောတာရှင်များခင်ဗျာစစ်မှန်တဲ့ဖွံ့ဖြိုးတိုးတက်မှုဆိုတာလူနေမှုစနစ်အခြေအနေများအားလုံးဘက်ဆောင်ဖွံ့ဖြိုးတိုးတက်ပြီးကဏ္ဍပေါင်းစုံရင်အောင်မြင်မှုတွေပါဝင်မှသာတကယ်အောင်မြင်မှုအစစ်မှန်ပဲဖြစ်ပါတယ်။တကယ်တိုးတက်မှုအစစ်မှန်ပဲဖြစ်ပါတယ်။ဒီနေရာမှာကျွန်တော်လူသားရဲ့နေစဉ်နေထိုင်သက်ရှင်လှုပ်ရှားမှုတွေနဲ့လူသားတွေကျင့်နေနေတဲ့သဘောဝပဝန်းကျင်သဘောဝတရားဒါတွေအားလုံးကိုထည့်သွင်းစဉ်းစားရမှာပဲဖြစ်ပါတယ်ကျွန်တော်ဒီလိုလောကကြီးထဲမှာနေစဉ်တက်ရှင်လှုပ်ရှားသွားတာနေထိုင်ကြတဲ့အချိန်မှာဒီပဝန်းကျင်ရိုက်ခတ်မှုတွေဟာကျွန်တော်တို့ရဲ့စဉ်းစားမှုတွေသိခံနိုင်မှုတွေခံစားမှုတွေအားလုံးပေါ်မှာအကျိုးသက်ရောက်မှုတွေရှိပါတယ်ကျွန်တော်ကကိုနေထိုင်ရာကိုဘဝပဝန်းကျင်နဲ့ပတ်သက်ပြီးအရာရာလက်ရုံးညီထွေနေရအောင်ကြိုးစားဖို့ရလိုပါတယ်ဒီလိုနေမှုထိုင်မှုအဆင်မပြေမှုများဟာအချို့ချို့သောလူသားများအတွက်အတော်လေးကိုဒုက္ခရောက်စေပါတယ်။ဒါပဲလေကျွန်တော်တို့တွေတဦးနဲ့တဦးမေတ္တာတရားများထားပြီးယုံကြည်မှုတွေတည်ဆောက်ရှောင်လန်းကြမယ်ဆိုရင်တော့ကျွန်တော်လူသားတွေထဲမှာရှိတဲ့စီးလုံးညီညွတ်မှုတာယောစဉ်တရားကြောင့်အရာရာကိုကျော်လွှားနိုင်မှာပဲဖြစ်ပါတယ်။ဥပမာအဖြစ်ပြောရမယ်ဆိုရင်စိရသာရက်ွက်များမှာရေရဝင်းမိရမလားအိမ်ရကျင်းမိဘလည်းဒီနေရာအိတ်ခန့်လည်းဒီနေရာမိသားစုကလည်းများစသည်ဖြင့်အခက်အခဲပေါင်းများစွာနဲ့နေထိုင်နေရတဲ့ဘဝတွေမှာမျောလင့်ခြင်းဟာကျင်းမဲ့တတ်ပါတယ်အဲ့ဒီကြားထဲမှာမှကိုယ့်ရင်မှာရှိတဲ့အိမ်သားတယောက်ယောက်က
အစီမပြေမှုတွေထပ်ပြီးလုပ်ခဲ့မယ်ပြဿနာတွေထပ်ပြီးတက်ခဲ့မယ်ဆိုရင်တော့အဲ့ဒီလူတွေရဲ့ဘဝဟာလောကငဲလိုမျိုးနဲ့ကြုံတွေ့ကြရမှာဖြစ်ပါတယ်ဒီလိုအတိရောဟာများနဲ့ကြုံတွေ့နေရတဲ့သူတွေကိုမိမိတို့ရဲ့ချစ်ချင်းမေတ္တာတွေကပြပြီးစီလုံးညီညွတ်ညှင့်တင်ပေးခြင်းဟာဒီလူတွေရဲ့ဂုဏ်သိက္ခာအစဉ်တန်းကိုမြင်မအောင်ဆွမ်းဆောင်ပေးနိုင်တယ်လို့ပဲသူတို့ရဲ့ပါဝင်ခြင်းမှာလည်းဒုက္ခဘုံတစ်ခုကိုဖန်တီးပေးနိုင်မှာပဲဖြစ်ပါတယ်ဒါကောင်းမွန်လာတဲ့အချက်ပဲဖြစ်ပါတယ်မိတ်ဆွေများပါဝင်ခြင်းမှာတွေ့ဦးကြမှာပါစိတ်ရတဲ့ဓာတ်ကိုအလွန်ကြောခံနေရတဲ့မိသားစုတွေစစ်ပွဲများအတွင်းမှာအတိဒုက္ခရောက်ကြရတဲ့လူတွေပေါင်းတင်းဆက်ဆံရေးအလို့ကိုညံဖြစ်တဲ့ရက်ကွက်တွေရက်ဒေသတွေလဟာပြည်မှာကျူးကျော်တဲလီများထိုးပြီးဖြစ်သလိုနေကြရတဲ့ဘဝတွေဒီလိုနေရာတွေမှာမေတ္တာတရားနဲ့လူအခွင့်အရေးတွေများစွာလိုအပ်ပါတယ်ဒီနေရာတွေအရအများသောအဖြစ်ယာသွေးမှုတွေဘိုလ်ကျချေလဲမှုတွေရက်ဆက်ရုပ်မာမှုတွေလူရက်မှုတွေဖြစ်ပွားတတ်ပါတယ်ထို့အတူပါပဲမျိုးပြမှာနေတဲ့လူတွေလည်းတာကြီးတာကြီးတွေနဲ့နေကြပေမဲ့လည်းလူမှုရေးနေပါတာကိုတွေးကြရပါတယ်အိမ်ကြီးချင်းကတ်နေပေမဲ့လည်းအတိမိတ်ဆွေမဖြစ်ကြတာတွေများစွာရှိပါတယ်တုံးနဲ့တူဒစိမ့်ဆန်စွာနေထိုင်ခဲ့တဲ့အတွက်ကြောင့်မလို့အရေးကြောင်ရှိလို့အခုညီတောင်းရမယ်ဆိုရင်ဒုက္ခရောက်ကြရပါတယ်။ဒါလည်းတကယ်တမ်းဆိုရင်တော့လူသားထဲမှာနေပြီးတယောက်တည်းအထီးကျန်တဲ့ဘဝကိုပိုင်ဆိုင်နေကြရတာပဲဖြစ်ပါတယ်။ချစ်တော်သောတာရှင်မိတ်ဆွေပေါင်းတို့ခင်ဗျာ။လူမှုဘဝလှပဖို့ဆိုတာဟာအစဉ်တန်းနေငွေကြေးဥစ္စာတွေနဲ့မဆိုင်ပါဘူး။ဆွေမျိုးမိတ်ဆွေရင်းနှီးမှုတွေနဲ့လည်းမဆိုင်ပါဘူး။တကယ်တမ်းတော့တယောက်နဲ့တယောက်တန်ရုံးစဉ်ထားပြီးပရိဒတ်လုပ်ငန်းများချစ်ချင်းမြတ်တာတရားနဲ့ပေါ်ဆောင်တဲ့လုပ်ငန်းတွေကိုလောက်ကင်နိုင်ခြင်းသာလေအကောင်းဆုံးပဲဖြစ်ပါတယ်ဒါရီကကောင်းမွန်လာတဲ့ပျော်ရွှင်မှုကိုရရှိစေမှာဖြစ်ပါတယ်ဒီလိုရင်းနှီးတဲ့အဖွဲ့အစည်းများကိုတည်ဆောက်ခြင်းအပြင်မိမိတို့ဟာပရာဟိတလုပ်ငန်းများကိုကောင်းမွန်စွာလုပ်နိုင်သလိုလူဝေးစိတ်ဓာတ်များနဲ့တာရင်နာရေးလုပ်ငန်းများကိုလည်းလုပ်နိုင်မှာဖြစ်ပါတယ်အခုနှစ်ပိုင်းတွေမှာကျွန်တော်ရက်ရွာတွေထဲမှာဒီလိုပရာဟိတလုပ်ငန်းများကိုဦးစားပေးလှုပ်ဆောင်ကြတဲ့အဖွဲ့အစည်းငယ်လေးပေါင်းများစွာရှိပါတယ်ဒါရီကဂုဏ်ယူစရာပဲဖြစ်ပါတယ်ဒီအဖွဲ့အစည်းများကိုလည်းတနိုင်တဲ့လောက်ကုညီပံဖို့ကဝဲဆောက်ရှောက်တင်လာပါတယ်။နောက်ကျွန်တော်တို့ပါဝင်ပြမှာရှိတဲ့လူမှုဘဝများနေမှာကာမင်းနဲ့သဘောဝတရားများကိုလေကျွန်တော်တို့ကထိမ့်သိမ့်တင်ပါတယ်။မိမိတို့ရဲ့တက်ဆိုင်တဲ့ဇာတိမျိုးမိမိတို့လူလားများအောင်ပြုစုပျိုးထောင်ပေးခဲ့တဲ့အဖွဲ့အစည်းတွေသဘောဝတရားတွေဒါတွေကိုကျွန်တော်တို့ဟာပြန်လည်ထိမ့်သိမ့်တင်ပါတယ်။ကျွန်တော်တို့ဦးစီတူးစီတိုင်းဟာမိမိကိုမိမိအများနဲ့တက်ဆိုင်နေဆိုတာကိုပြသဖို့ရာအတွက်ဒီလိုမျိုးအများပါဝင်တဲ့လူမှုရေးလုပ်ငန်းများမှာပါဝင်လှုပ်ဆောင်ခြင်းဟာအကောင်းဆုံးပဲဖြစ်ပါတယ်။ဒါပေမဲ့တခုတည်းထားမှာတော့မိမိတို့ရဲ့လုပ်ပုံ၊ကိုင်ပုံ၊လှုပ်ဆောင်ချက်တွေဟာအပေါ်ရန်ရေပေါ်စီမဟုတ်ဘဲနဲ့လက်တွေကြကြလှုပ်ဆောင်မှုတွေဖြစ်ဖို့တော့လိုအပ်ပါတယ်။မိမိတို့ရဲ့နာမည်ကြီးလိုမှု၊မိမိတို့ရဲ့ထင်ပေါ်မှုတွေအတွက်ဟန်ဆောင်မျက်နှာဖုံးများတက်ပြီးဒီလိုပရာဟိတလုပ်ငန်းတွေလှုပ်ဆောင်နေတာကတော့မိမိတို့ရဲ့ဘဝကိုပို့ပြီးကြက်တီးစီမှာပဲဖြစ်ပါတယ်။တော်ရရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒီလိုပရာဟိတလုပ်ငန်းများကိုလှုပ်ဆောင်တဲ့နေရာမှာအဓိကအားဖြင့်တော့ဆေးရသားလူရန်းစားများနဲ့ဆက်သွယ်ကြရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ဟာအထောက်ပံ့ခံလူရန်းစားတွေဖြစ်နေလို့ပဲဖြစ်ပါတယ်။ထို့အတူပါပဲပြဿနာပေါင်းစုံကြုံတွေ့နိုင်ပါတယ်။အိမ်ယာပိုင်ဆိုင်မှုမရှိခြင်း၊တရက်ဝင်ဝင်နေပါခြင်း၊မိသားစုပရိဘက်ကများဖြစ်ပေါ်ခြင်း၊မိမိရဲ့သားသမီးများအတွက်ပညာရေးထောက်ပံ့စေနေပါခြင်းစတဲ့ပြဿနာများဒီလိုပုံကုန်များမှာကြုံတွေ့လာနိုင်ပါတယ်။ဒါမျိုးကျွန်တော်တို့ဟာတားနိုင်တဲ့လဝိုင်းဝန်းဖြည့်ရှင်းပေးဖို့ရလိုအပ်ပါတယ်။အခုရပိုင်းမှာအတော်တန်ဝေကြီးရှိသောပုံကုန်များပင်လင်းမြို့ပြများမှာနေဖို့ထိုင်ဖို့ရခက်ခဲတာကိုတွေ့ကြရပါတယ်။အိမ်နာကများကြီးမြင့်မှုမြေယာတန်ဖိုးများကြီးမြင့်မှုတွေကြောင့်အိမ်ပိုင်ရာပိုင်းနေထိုင်မှုအဆင့်တန်းတစ်ခုကိုရရှိဖို့ရခက်ခဲတာပဲဖြစ်ပါတယ်။တနည်းအားဖြင့်ဆိုရင်တော့ဒီလိုပုံကုန်များဟာစိတ်ပိုင်းဆိုင်ရာအားနည်းမှုတွေဖြစ်ပေါ်တတ်ပါတယ်ဖြည့်တင်ခြင်းအားဖြင့်သူ့ရဲ့ဘဝတွေကိုပြည့်တင်ပေးရမှာဖြစ်ပါတယ်ဒီလိုအိမ်ကြီးရာပိုင်ဆိုင်မှုဟာသဘောတရားနဲ့ပတ်သက်တဲ့လူပေါ်ရဲ့အချက်တစ်ခုပဲဖြစ်ပါတယ်အထူးသဖြင့်စည်ရသားလူတန်းစားများအတွက်ကျန်းမာရေးနဲ့ညီညွတ်တဲ့နေထိုင်မှုပုံစံတစ်ခုကိုပေါ်ဆောင်ပေးသင့်လာပါတယ်တခြားသောပုံကိုများဟာအသက်အန္တရာယ်ရှိသောနေရာများယောဂဘေးကထူပေါ်သောနေရာများမှာကြက်တဲစွာနေထိုင်ကြရတာကိုတွေ့ကြပါတယ်ဒီလူတွေအတွက်ဒုက္ခပေါ်ဒုက္ခဆင့်ဆိုသလိုပဲသူတို့ရဲ့စိတ်ဓာတ်များကိုပျော်ရွှင်အောင်တက်ကြွလာအောင်
เราไปไหนกันอุ้ยส่วนตัวเนี่ยบ่อะไรฮะที่แท้มาเนี่ยไม่เอาไปปูมูโซดอนตัวไหนมาเลยตัวเนี่ยบ่าวเนี่ยมาชีเนี่ยตัวบ่าวเดียร์มีอาหูเรื่องเวสเนี่ยมีอาหูที่ได้ไปจริงอาพี่ตัวเนี่ยบ่อะไรกูไม่ได้ไปไหนมาพี่บ่าเลยแล้วทุกคนรู้ที่เราไม่ดูนี่ด้วยอ่ะพ่อซีมีอาที่เราไม่ดูนี่ด้วยลูกบ่กูมีอาจามาอ่ะพ่อซีมีอาพ่อไปจริงอ่ะทุกคนว่าเราสองจริงฮะก้าวมันอะไรเชื่อไปพี่บ่าเลยถ้าเจอเราดูตาดูด้วย
ဘာသာတရားမတူသူများအတူပေါင်းသင်း၏အဖွဲ့အစည်းဖွဲ့ခြင်းအစင်တန်းမတူသူများပေါင်းသင်း၏အဖွဲ့အစည်းဖွဲ့ခြင်းဒါတွေကလည်းကောင်းမွန်လာတဲ့အခြေပဲဖြစ်ပါတယ်သူတို့တဦးစီတဦးစီမှာလက်ကင်ထားတဲ့ယုံကြည်မှုတွေဘာသာတရားတွေဟာတဦးနဲ့တူအပြန့်လဲထောက်ပံ့နိုင်မှာပဲဖြစ်ပါတယ်ဒီလိုတဦးနဲ့တူကူညီဖြည့်ရှင်ခြင်းဟာဖြစ်ပေါ်လာတဲ့ပြိပက္ခများကိုလည်းကျော်လွှားနိုင်ပါတယ်နောက်တစ်ခုကတော့သဘာဝတရားနဲ့ပတ်သက်တဲ့အခြေပဲဖြစ်ပါတယ်ဒီအချက်မှာကျွန်တော်တို့မျိုးရွာများနဲ့ပါဝင်ခြင်းမှာရှိတဲ့အလားတရားများအမတ်တရားပစ္စည်းများကိုထိမ့်သိမ့်မှုပဲဖြစ်ပါတယ်တခါတလေမှာခီးထွက်ခဲ့လို့ပဲဖြစ်ဖြစ်နေရာဒေသအသစ်တစ်ခုကိုရောက်ခဲ့လို့ပဲဖြစ်ဖြစ်ကိုယ်အမတ်တရားထားခဲ့တဲ့အဆောက်အဦများရှုံ့မြော်ခြင်းများဟာနောက်တစ်ခါကိုရောက်သွားတဲ့အချိန်မှာအာမခံခြင်းမရှိတော့တာကိုတွေ့ကြရပါလိမ့်မယ်ဒါတွေလည်းကျွန်တော်တို့ထိမ့်သိမ့်မှုလိုပါတယ်တမန်ဝင်အဆောက်အဦများအများပိုင်ရှုံ့မြော်ခြင်းများအများပိုင်သဘာဝတရားများကျွန်တော်တို့ဟာထိမ့်သိမ့်ကြရမှာဖြစ်ပါတယ်ဒါနဲ့တနည်းတစ်ပုံအားဖြင့်လူမှုရေးပရာဟိတလုပ်ငန်းများကိုလှုပ်ဆောင်နေတာပဲဖြစ်ပါတယ်ဒီလိုပါပဲအများနဲ့ပတ်သက်တဲ့စီမံကိန်းများရေးဆွဲတော့မယ်ဆိုရင်လေလူနည်းစုဖြစ်တဲ့အတိုင်းဝိုင်းများလူနည်းစုလူမျိုးစုများအောက်ခြေမှာရှိတဲ့လူနည်းစားများနောက်ကျေးတဲ့ဒေသမှာနေထိုင်ကြသောလူနည်းစားများဒီပုဂ္ဂိုလ်များအားလုံးကိုလည်းထည့်အတွက်သင်ပါတယ်ဒီလိုမျိုးစီမံကိန်းများရေးဆွဲတဲ့အခါမှာဒီလိုအားနည်းတဲ့အဖွဲ့များဟာပြန်ရိတ်ခဲ့တတ်ပါတယ်ကျွန်တော်တို့ကဒီလိုလူနည်းစားများရဲ့လူခွင့်ရင်းနဲ့ဂုံတိတ်ခါကိုလေလေးစားကြရမှာဖြစ်ပါတယ်တောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်လူသားတွေဟာတုံးနဲ့တူမေတ္တာထားပြီးလူပိသားဖို့နောက်လူသားတို့ရဲ့ဂုံတိတ်ခါနဲ့ပါဝင်ခြင်းသဘာဝတရားများကောင်းမွန်ဖို့ရအတွက်ထိမ့်သိမ့်ကြရမှာဖြစ်ပါတယ်ဒီလိုထိမ့်သိမ့်ဖို့ရကျွန်တော်အနေနဲ့တိုက်တွန်းရင်းနဲ့ပဲဒီတစ်ပတ်အတွက်ထိမ့်သိမ့်ကြစီသဘာဝမွေဆိုတဲ့ဂန္ဓာလေးတင်ပြမှုကိုဒီမှာပဲရန်နာဝင်ပြုပါခင်ဗျာတောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်ယခုတင်ပြရတဲ့စာအုပ်လေးဟာ2015မေလ24ရက်နေ့ကနေထုတ်ဝေခဲ့တဲ့ပုံရဟမင်းကြီးဖရန်စစ်အရှင်သူမြတ်ရေးသားတော်မူသောလော်ဒါရိုစီကမ္ဘာမြေစိမ်းလမ်းဆိုပြရမည်ဆိုတဲ့စာချုပ်တော်ကနေအချိုးအချက်များကိုကောက်နှုတ်ကိုးကားဖော်ပြပေးထားတာပဲဖြစ်ပါတယ်တောတာရှင်ပေါင်းလူသားများနဲ့သက်ဆိုင်သောလူမျိုးရေးပါဝင်ခြင်းသဘာဝပါဝင်ခြင်းများကိုထိမ့်သိမ့်နိုင်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါစီဗျာကျွန်တော်ဇော်နိုင်ဦးပါပေါ်တူဂီနိုင်ငံကမ္ဘာလူငယ်များနေတက်ရောက်သောလူငယ်တူအန်အောဖွဲ့မျက်စိအလင်းရရှိလို့ဆိုခြင်းတည်းအဖြစ်ပြက်ဖြစ်ခဲ့တာကတော့အဂုလာ9ရင်းနေမှာဖြစ်ပြီးအန်ဖွဲ့အာနုဘော်တစ်ခုဖြစ်သွားတယ်လို့ယူဆရကြောင်းဆိုပါတယ်ဒီအဖြစ်ပြက်ကိုခံစားရသူကတော့ဂျမီနာလို့ခေါ်တဲ့လူငယ်တူဟာစပိန်နိုင်ငံကိုစားပြုလူငယ်တူဖြစ်ပြီးသူ့အနေနဲ့ဒီနေ့ဖာတီမာမြစ်စားမှာပူဇော်တဲ့မြစ်စားတရားမှာကုရမြတ်ပြည်ယူပြီးတဲ့နောက်မျက်စိအမြင်ကွယ်နေခဲ့ဟန်ရှိတဲ့သူမဟာမျက်စိအလင်းပြန်လည်ရရှိခဲ့တယ်လို့ကြေညာခဲ့ပါတယ်ဂျမီနာဟာယခုကဲ့သို့အန်ဖွဲ့အာနုဘော်ခံစားရခြင်းမှာ Our Lady of the Snows နင်းမေရောရဲ့ထက်ဆင်ဆူတောင်းပေးခြင်းကြောင့်ဖြစ်တယ်လို့ဆိုပါရယ်သူရဲ့မိသားစုဟာလည်းသူမရဲ့မျက်စိအလင်းပြန်လည်ရရှိလာစေဖို့ရည်ရွယ်ပြီး Novena ကိုနေခဲ့ကြကြောင်းသူရဲ့အဖြစ်ပြက်နဲ့ဆက်လင်းပြီးသူရဲ့ပြောဆိုချက်အသံဖိုင်ဟာလူမှုကွန်ရက်မှာစတင်ပြန်နှံစာပြုနေပြီဖြစ်ပါရယ်ကိုရမြက်ပြည်ယူပြီးတဲ့နောက်ပိုင်းထိုင်ကုန်ရှိတဲ့နေရာကိုပြန်သွားလိုက်တဲ့အဲဒီနေဟာကျမမိသားစုစုပေါင်းပြီးကျမမျက်စိပြန်မြင်လာဖို့အတွက် Novena 90နောက်ဆုံးနေ့လည်းဖြစ်ပါရယ်ဒါကြောင့်ကိုရမြက်ပြည်ယူပြီးထိုင်ကုန်စီကိုပြန်ရောက်သွားတာနဲ့အသေးအတန်အုံငိုလိုက်ပါတယ်။ဘာကြောင့်လဲဆိုတော့ကျမမျက်စိပြောင်းမြင်ခြင်းလို့ပါ။အဲ့ဒီလိုငိုယိုပြီးမျက်စိပြန်ဖွင့်ကြည့်လိုက်တဲ့အခါမှာမျက်စိကဘာမှမဖြစ်ဘဲကောက်ကောက်မုံမုံပြန်တွေ့လိုက်ရတယ်။ပြောမပြတတ်အောင်ပဲဖြစ်သွားရတယ်လို့ပြောကြားထားတဲ့အတန်ဖိုင်ပဲဖြစ်ပါတယ်။ယခုကဲ့သို့လူမှုကွန်ရက်မှာအလွန်ပြန့်နှံ့နေတဲ့ဂျမီနာရဲ့အဖြစ်ပြက်နဲ့ဆက်လင်းပြီးစစ်စစ်ဆက်ဆက်တရားဖို့အတွက်စပိန်ကက်သလစ်ဆရာတော်ကြီးမြတ်အဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့ကာရီနေဂျီအိုမဲလာမှာဂျမီနာအားခေါ်ပြီးတော့ဖြစ်ကြောင်းကုန်စင်ကိုမေးမြန်းကြည့်ခဲ့ပါတယ်။
Jamina ha Madras မြို့မှာဖြစ်ပါတယ်။ကာရီနေဂျီနဲ့စကားပြောနေစဉ် Jamina ha အနှဲငယ်စိတ်လှုပ်ရှားနေခဲ့ပါတယ်။ကာရီနေဂျီကသူမအားမကြောက်ဖို့ဘုရားသခင်ရဲ့ကောင်းကြီးတော်သားဖြစ်တဲ့အကြောင်းဆိုပါတယ်။ယခုမှသူတို့မြတ်အဖြစ်တင်မြောက်နိုင်ရန်ရှိတဲ့သူတို့ရဲ့ထပ်ဆင့်ဆုတောင်းပေးခြင်းကိုတောင်းခံခြင်းမဟုတ်ဘဲနှင်းမေတော်ရဲ့ဂျောင်းဝင်ဆုတောင်းပေးခြင်းကိုတောင်းခံခဲ့ခြင်းဖြစ်ကြောင်းဆိုပါတယ်။အမိမေတော်ဟာယဟန်နာသူတို့သူမြတ်ဖြစ်နေပြီးဖြစ်ပြီးတော့ထပ်မံတင်မြောက်ရန်မလိုတော့ကြောင်းသို့တော့သူရဲ့အခြေအနေဟာအံ့ဖွယ်အာနုဘောလိုယတိပြန်ပြောရန်မဖြစ်နိုင်သေးကြောင်းဆရာဝန်များရဲ့စစ်ဆေးလေ့လာချက်ကိုစောင့်ကြည့်ရမှာဖြစ်ပြီးမိတို့ပင်ဖြစ်စေကားမူသူမရဲ့မျက်စိအလင်းပြန်ရတဲ့အတွေ့သူမမိသားစုကတော့ဝမ်းသာမဆုံးဖြစ်နေရတယ်လို့ဆိုပါတယ်။သူရဲ့အမြင်အာရုံဟာလွန်ခဲ့တဲ့နှစ်နှစ်ခန့်ကစပြီး65ရာခိုင်နှုန်းကွယ်နေခဲ့တာဖြစ်ပါတယ်။သူမဟာအသက်16နှစ်သားရှိသေးကြောင်းကမ္ဘာလူငယ်များနေ့မှာသူမဟာမျက်မြင်မြင်များရဲ့အစာသင်ကြားနေခဲ့ရတယ်လို့ဆိုပါတယ်။ယခုအခါမှာမျက်စိအလင်းပြန်ရပြီးသူရဲ့အိမ်မှာနေထိုင်လျက်ရှိပါတယ်လို့ဆိုထားခြင်းကို Roman Post တင်အရာသိရှိရပါတယ်။ကျမစစ်စတဲလူစီယာဒါနာအောင်ပါရှင်။ပါရှင် Video Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ